နိုင်ရိုက်တာမနက်ပိုင်းတော့မဟုတ်ဘူး၃နိုင်ကြော်ကြော်လောက်ရိုက်တာသူကနေအဆောင်ထိုးနေတဲ့အချိန်ကွက်တီနဲ့နေထိုးတာနဲ့ကွက်တီဖြစ်ပြီးတော့သူကအဲ့လိုလင်းသွားပါတော့သိချင်သူတို့သွားကြည့်လေဟိုတယ်သွားမေးပေါ့အဲ့ခုံကြီးကဘာလို့ထားတာလဲကိုမမတုံးဘူးလားဘယ်လိုလုပ်သိရောတုံးဘူးတဲ့သူတွေတိရသွားမှာတော့သူတို့မတင်တော့ဘူးစမူလာရသွားတယ်စမူလာရသွားပါပြီလို့ပက်ပလီမှာချပြချပြပြီးတိုက်တဲ့အိမ်နဲ့ဆောက်ပြီးကုမီတာလူအေးစိနေတော့မှာအဲ့လိုနေမှာရသွားရင်ပြောရလေမမတို့ပြောချင်ပါပြောချင်တဲ့သူပဲပြောကြအာဒါပြောချင်တာကတော့ဘာပြောချင်လဲဆိုပထမဆုံးပြောချင်တဲ့တစ်ချက်ကဟိုတယ်ရောက်သွားပြီလားဆိုတဲ့တစ်ချက်ပေါ့နော်ဟိုတယ်ရောက်သွားပြီလားဆိုတော့ဒီဆွမ်းဆူနဲ့ရိုက်တဲ့ပုံနေကသူတို့ပြောရဲ့ရေကူးခံမှာရိုက်လို့ရတယ်ဘယ်ဒါမှန်တယ်ပေါ့နော်ဒါမှလည်းဒီဥစ္စာကညီမတို့ရိုက်ချင်တဲ့ပုံကြတော့ဒီဆက်စီတိုင်းမဟုတ်ဘူးသွားပြီးရိုက်ချင်တဲ့ပုံဆိုတော့ကင်မရာမန်ကလည်းပြောထားတာတော်တော်ကြာပြီဒီစပြောဟိုကဖြစ်ခဲ့တာတော်ကိုကြိုက်ခဲ့ပြီးပြောထားဒီပုံလေးရိုက်ချင်တယ်ဖန်တီးချင်တယ်ဆိုပြီးပြောထားတော့ညီမအကိုလိုလည်းဖြစ်နေပြီဆိုတော့အားနာလို့အဲ့လိုမျိုးရိုက်ပေးလိုက်တယ်ရိုက်ပေးလိုက်တဲ့နေ့ကလည်းdress က၃စုံနဲ့တစ်စင်းနဲ့အဲ့တနေ့တည်းကို၃စင်းရိုက်ခဲ့ရ၃စင်းရိုက်ခဲ့ရဆိုတော့အမေလည်းပါတယ်ညီမလည်းငယ်လည်းညီမငယ်လေးလည်းပါတယ်ပြောကြဟိုတယ်ကတော့24နာရီဆိုခါတိုင်းဆို3000ကျပ်4000နေအခုကနှစ်နာရီလေးရိုက်မှာပါလို့ပြောရတာဈေးမလျှော့လို့ပြဿနာတက်ခဲ့ရသေးရဲ့အဲ့အောင်မသိမဲနဲ့စို့ဝေဖန်တဲ့လူရောတသက်တစ်ဖွဲရှိရပေါ့ကိုအစီရေမထွက်တော့ရိုက်ရတာလေအစီရေထွက်ပြီးဘိုက်ခေါက်ကြီးထွက်လဲရိုက်ချင်ပါလေဆိုတော့ရိုက်လို့မရအောင်မလာတော့ဘယ်လိုပြောချင်လဲဆိုတော့သူတို့ပြောတော့ကဒီညီမအရင်တော့ model လုပ်တယ် model လုပ်ပြီး miss လုပ်တယ်ဒီ miss မှာပဲမင်းမဖြစ်နိုင်ဘူးအရက်က9ဖြစ်3အရန်ပူလို့နေပါ international ကြီးမရောက်နိုင်ဘူး international စုရတာတောင်မှ international ကိုသွားလို့ကအဆင်မပြေဘူးဒီပုံစံနဲ့ပဲဖြစ်နေကြပြည့်ပြောမလုပ်ပါနဲ့လားတခြားအနုပညာလေးလုပ်ပါလားဆိုလို့အခုကျတော့ကုကမင်ကကုစီပွားရေးကိုကိုလုပ်နေရပြီးတော့ကျတော့အခုဒီအပြင်စီပွားရေးပဲဖြစ်နေညီမတို့အိမ်မိသားစုစီပွားရေးဒါပဲလုပ်နေညီမဒီဥစ္စာကျတော့ညီမဝော်တယ်ညီမတင်တာလေးညီမကိုယ်လုံးညီမခန္ဓာကိုယ်ညီမရုပ်ရည်နဲ့ညီမပါဘူးညီမဝော်တယ်ညီမပုံညီမပစံအကုန်ကအမေပစံအကုန်ခံပြီးရိုက်ထားတဲ့ပုံနေကိုလာနေတော့ကိုတင်တာဆိုညီမတော့ပြောစရာမရှိပါဘူးသူတို့လည်းသူတို့အမြင်နဲ့သူတို့ပြောတာဆိုလေပြောစရာတော့မရှိပါဘူးပြောကြတော့ပြောလဲကြူးဆိုင်မှာမဟုတ်ဒါအဲ့ပုံနဲ့ပတ်သက်ပြီးပြောချင်တာတော့သူကအေးအဲ့ဥစားရောဟိုတယ်မှာသူကအဲ့အခန်းကိုယူလိုက်တာလေးအောင်ကောင်းတဲ့အခန်းလေးပေးပါအမရေဆိုပြီးတော့ယူလိုက်တော့ကြတော့အာနှစ်နာရီတော့သူက3000ခွဲတောင်းတယ်3000ခွဲတောင်းလို့လေအဲ့ပြစ်နိုင်တက်ပြီးတော့ရိုက်မယ်ဆိုပြီးရိုက်ချလိုက်တယ်ရိုက်ချလိုက်တော့အမ brain box တွေကတော်တော်များတဲ့အဲ့အခန်းအလေးအောင်လည်းတော်တော်ကောင်းတယ်အလေးအောင်ထွက်တဲ့နေရာပြီးတော့အဲ့နိုင်ရိုက်တာမနက်ပိုင်းတော့မဟုတ်ဘူး3နာရီကျော်ကျော်လောက်ရိုက်တာသူကနေအဆောင်ထိုးနေတဲ့အချိန်ကွက်တီနဲ့နေထိုးတာနဲ့ကွက်တီဖြစ်ပြီးတော့သူကအဲ့လိုလင်းသွားပါဘောနော်အဲ့ဒါကိုတချို့ကပြောတည်ရဲ့အဲ့အခန်းမာလေးဟိုလိုသူတို့ရဲ့အုံနောက်ထဲမှာပြာလိုက်မှောင်လိုက်ဆိုတော့လေအပြာတွေးတယ်အမှောင်အတွေးတယ်ဆိုတော့ခုံအဲ့ထဲမှာခုံတွေးတာလေအဲ့ခုံနေရတယ်ဘာလောက်တာလဲပြီးသွားရတယ်ဆိုတော့သိချင်သူတို့သွားကြည့်လေဟိုတယ်သွားမေးပေါ့အဲ့ခုံကဘာလို့ထားတာလဲကိုမမတုံးဘူးလားဘယ်လိုလုပ်သိရောတုံးဘူးတဲ့သူတွေရှိရောအာရန်ဖေရအောင်လက်ဆက်ပြောတာနိပုံကငါတို့တော့မကြည့်ရဘူးနိဖိုင်တင်တာလဲဆိုဖေအဲ့တော့တင်လိုက်ပြီဆိုပြောလိုက်တော့ဖေအဲ့တော့လက်ခံတယ်လေဟိုကဦးလေးညာတော့မှအာတင်တာတင်ငါတို့မှလှတယ်တင်လှတော့တင်ဆိုပြောအဲ့လက်ခံနေတော့ကြောက်တင်တဲ့သူလက်မခံတော့စဉ်တော့စဉ်းစားရတာပေါ့နော်မသိရင်ကို့မေးလေလားကို့ဖေလေလားဟာရှိပါရဲ့ဘာပုံနေလဲဆိုခက်မီဆိုးပေါ့နော်ဒါမဲ့အဲ့ဒီမှာတခါလေးရိုက်ခဲ့တာဆိုတော့ location ကတော့အဲ့မှာပဲပေါ့နော်ပြီးတော့မှထပ်ပြီးတော့ထပ်ရောက်တာလားနောက်တစ်ချိန်ရောက်တာလားမပြောနဲ့ပေါ့နော်အဲ့ location ကတော့အဲ့မှာပဲတနေ့တော့ဟို3ဆင်းရိုက်ခဲ့တာဆိုတော့အဲ့မှာပဲဆိုတော့ဒါမဲ့အဲ့နှစ်ခုထပ်တော့ကျန်းပါရဲ့အဲ့ကြောင့်မလို့နောက်ဆုံးတင်ဖို့စီစဉ်တာပုံကလည်းအခုချိန်ကြီးကိုယ့်လက်ထဲကိုမရောက်သေးဘူးကင်မရာမန်စီမှာပဲရှိသေးတယ်အကိုကြီးတင်ကျင်လို့ပါလို့တောင်းလဲကင်မရာမန်မပေးဘူးရှားသွားမှာတော့ဒီလိုမတင်တော့ဘူးစမူလာရသွားတယ်စမူလာရသွားပါပြီလို့ပက်ပလီမှာချပြချပြပြီးတိုက်တဲ့အိမ်နဲ့ဆောက်ပြီးကုမီတာလူအေးစိနေတော့မှာအဲ့လိုနေမှာရသွားရင်ပြောရလေမရသေးလို့အလုပ်တွေပြင်းပြင်းမမှန်လုပ်နေရတာမရှိလားဆိုစမူလာရလို့တော့သူတို့လို့တော့ဟိုဗါလေအဲ့လိုမျိုးဟိုတယ်မှာသွားအိပ်ဖို့တော့စီစဉ်မရှိဘူးလေဘာလို့အဲ့လိုရှိမှတော့ဆော်ကြီးကအဲ့ဒါလုပ်မှာပေါ့ပြီးတော့သူတို့လို့ထက်လေတိတ်တကိုးလေးလှုပ်တိတ်တကိုးလှုပ်နေတယ်ဆိုတော့အဲ့လိုမျိုးလေးလှုပ်ပြီးတော့ဒီ
เอซีซีดีโมเดลไลน์นี่อติ้วซองไลน์นี่ดิตั้วนี่มาบ่เปิ้นสิมาเนาะดาย้ายไปย้ายดูย้ายไปเหวดูย้ายได้หาดิซอดิลงนี่มาบ่กูอ่ะไม่ชื่อจ้ะเนาะกูซื้อไว้กูนี่ลงไปกูอ่ะกูที่ปုံนี้ตีนภิ้วนี่นี่ดาบาภิ้วไอ้ปုံนี้ตีนเนาะเลยญาติที่เก็งจุญญาจุญญาซออะห่าหลอกเว้ยญาติดานอกซงลงดาบ่เนาะเจนน่ะบ่มาไม่ลงป่าวโหลลงได้ซอเลยญาติตูรู้โหลตึกตะโกไม่ลงอูเดี๋ยวปอดี้ปับลิกมาเว้ยชาเปียบ้านี่นี่ปับลิกมาชาเปียนอกซงရှိခဲ့ချက်စားပြီးတော့ဘက်စကားစီးရင်တော့ပတ်လိမ့်မှာချပြရတဲ့သူဆိုတော့ပုံမလင်းလင်းပဲနေပါတယ်လို့ဟုတ်ပါတယ်စပွန်ဆာအကြီးဆုံးမိပါဟုတ်တယ်လည်းရှိရယ်စပွန်ဆာတွေကလေအဲ့ရလောက်ကကိုကမလုံရှင်လို့တားထားတာစပွန်ဆာလောက်ပေါ်တာစပွန်ဆာပဲရှိတခုတခုဆိုဗိုက်ဘာနေလာပြောဗိုက်ဘာနေအာဘလောက်လဲလို့ဘာညာဘလောက်ညီမဆဲလွတ်လိုက်တယ်လေနိမေတော့ပြောလိုက်အဲ့မှခံလုံးဝပဲအဲ့အဲ့ကိစ္စတော့လုံးဝအဲ့ဒါမလုံချင်လို့ဒီလိုမျိုးအမှုပညာကိုရက်ဆိုင်ရတာအဲ့ဒါသာလုံးနေပတ်စံရေးလို့ပိုးနေပြီလေအမှုပညာအေးစေးလို့လို့ရပြီဒီအမှုပညာလည်းဒီပတ်စံရှိရင်ဘာမဆိုရိုက်ရတယ်ခေါင်းဆောင်မင်းသမီးလားဒီမင်းဆိုရင်ဗာလေဝင်းနာမင်းဝင်းနာလားအကုန်ရနေတာပဲအဲ့ကြောင့်ညီမဒီဒါလုံးနေရမှာဒါမလုံးလို့မရဒါပြောရှင်းလေဆိုဝေဖန်တဲ့တွေ့လေသူ့ဘာဆိုသူ့စိတ်ကြိုက်ဝေဖန်မှာပြောကြပါဒါပေမဲ့တိုက်ခိုက်ရင်တော့ပြင်မျိုးမှာပါပြင်ဆဲမှာပြင်မျိုးမှာပါတော့ဝေဖန်တာကတော့ဝေဖန်လို့ရတယ်ဒါလေးမလုတ်တာကြီးကမကောင်းဒါဝေဖန်နိုင်တယ်ပေါ့နော်ဒါဆိုရှယ်မှာဒါဆိုရှယ်မှာဒီလိုပြက်နေတဲ့သူတယောက်အနေနဲ့ဒီလိုမျိုးအောက်ကဝေဖန်တာကတော့လက်ခံတယ်ဒါပေမဲ့အားနေဟိုဘာလုတ်တိုက်ခိုက်နေရင်တော့ပြင်မျိုးမှာပါ